င်္ဂလာပါ။ပန်းချန်စိတ်ပြဥပဒေရေးရလော့လက်စီစဉ်ကကျေဆွပါတယ်။ကျွန်တော်ကစီစဉ်တင်ဆက်သူခင်နန်းဖြစ်ပါတယ်။ဒီစီစဉ်မှာဆွေးနွေးမဲ့ခေါင်းစဉ်ကမြေလွတ်မြေလန့်နဲ့မြေရိုင်းများစီမံကတ်ခွေဥပဒေကိုဘယ်လိုပြင်ဆင်မလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။မြန်မာနိုင်ငံမှာမြေလွတ်မြေလန့်နဲ့မြေရိုင်းများစီမံကတ်ခွေဥပဒေကို2012ခုနှစ်မှာပြဋ္ဌာန်းခဲ့ပါတယ်။အာဏာချုပ်တွေအများပြားရှိနေတဲ့ဒီဥပဒေကိုပြင်ဆင်ဖို့ဥပဒေကြမ်းတစ်ခုကိုမကြာခင်ကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့လည်းဒီဥပဒေကြမ်းမှာစီရင်မွေးတင်မှုရှော့ချရမှာရည်ကြီးတဲ့မြေယာမဲ့တောင်သူလယ်သမားတွေရဲ့အကျိုးစီးပွားကိုပေါ်ဆောင်ပေးတဲ့ပြဋ္ဌာန်းချက်တွေမပါဝင်ပဲစီးပွားရေးလုပ်ငန်းရှင်တွေအတွက်အကောက်အကွယ်ပေးမှုတွေကပုံများနေတဲ့ဆိုတဲ့ဝေဖန်သုံးသပ်မှုတွေလည်းရှိနေပါတယ်။ဒါကြောင့်ဒီစဉ်စဉ်မှာဖိတ်ကြားထားတဲ့ကျွမ်းကျင်ပညာရှင်တွေနဲ့မြေလွတ်မြေလန့်နဲ့မြေရိုင်းများစီမံကောက်ခွေဥပဒေကြမ်းကိုဘယ်လိုပြင်ဆင်သင့်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။စီစဉ်မစတင်ခင်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥစ္စာမိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့ဥစ္စာမင်းပါ။ဥစ္စာမင်းဟာမြေယာဥပဒေနဲ့မြေယာစီမံခန့်ခွဲရေးလှုပ်ထုံးလုပ်နည်းများအတိုင်းအမြံဖြစ်ပါတယ်။နောက်ထပ်မိတ်ဆက်ပေးရမယ့်ဒုတိယကတော့ဒေါက်တာတောက်ထွန်းပါ။ဒေါက်တာတောက်ထွန်းကငြိမ်းချမ်းရေးနဲ့တရားမျှတမှုဖော်ဆောင်ရေးအဖွဲ့ရဲ့ဒါရိုက်တာဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဥပဒေသူတည်တည်ဦးမောင်မောင်ညာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာတိုင်းရင်းလူထုမိတ်ဖက်အဖွဲ့ရဲ့အထွေထွေတွင်းမှုဦးထွန်းမြအောင်ကပြင်ဆင်မဲ့ဥပဒေကြမ်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်ကိုဘယ်လိုတင်ပြထားသလဲဆိုတာဆက်လက်ရှုစားကြရမှာဖြစ်ပါတယ်။တကယ်တော့မြေလွတ်မြေလန့်မြေရိုင်းစီမံခန့်ခွဲမှုဥပဒေဆိုတာမလိုအပ်ဘူးလို့ကျွန်တော်တို့ကယူဆတယ်။အဲ့တော့မြေလွတ်မြေလန့်လို့ပြောလိုက်တာနဲ့ဘာတွေသွားထိကုန်လဲဆိုတော့ကျွန်တော်တို့ဒလီထုံးတန်းတိုင်းသားတွေရဲ့မြေယာစနစ်ကိုထိခိုက်ကုန်တယ်။ဒလီထုံးတန်းမြေယာစနစ်ကိုဒါဟာလစ်လူရှုထားတဲ့ကိစ္စပဲ။ဂိထက်ဂယုမဆိုင်တဲ့ကိစ္စပဲ။အဲ့တော့အခုပြင်ဆင်တဲ့ဥပဒေဆိုပို့တော့ကျွန်တော်တို့စိုးရင်စရာဖြစ်လာပါလေ။ဒါကြောင့်မလို့လောက်ွက်ငယ်လေသမားတွေကျွန်တော်ဒိုင်းရင်းသားတွေရဲ့မြေယာအခွင့်အရေးတွေကိုအကာအကွယ်ပေးဖို့အတွက်ကျွန်တော်တို့လေယာမြေဥပဒေမဲ့ထဲမှာတော့၎င်းတိုင်းရင်းသားတွေရဲ့အခွင့်အရေးမှာတော့၎င်းကျွန်တော်တို့ထုတ်ပြန်ပြဋ္ဌာန်းပြီးတော့ဒီရင်းနှီးမြှုပ်နှံမှုကိုကြီးပဲဆောင်ပေးထားတဲ့မြေလူမြေလက်မြေရိုင်းဥပဒေကိုကျွန်တော်တို့ဖြတ်သိမ်းတဲ့နယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဒီလိုပြောလို့ကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုတွေကိုမလိုချင်တာမဟုတ်ပါဘူးကျွန်တော်တို့တိုင်းပြည်ကတိုင်းရင်းသားပြည်သူတဦးချင်းစီရဲ့စီးပွားရေးအခြေအနေကိုထက်မတွက်ဖဲနဲ့တိုင်းပြည်စီးပွားရေးကိုကြော်တွက်မယ်ဆိုလို့ရှိရင်ဒါဟာကျွန်တော်ဝါမရှိပဲဝီလုပ်တဲ့စီးပွားရေးမူဝါဒပဲဖြစ်လိမ့်မယ်ဒီလိုမူဝါဒမျိုးကအောင်မြင်မှာမဟုတ်ဘူးလို့ကျွန်တော်ဒီလိုပဲပြောချင်ပါတယ်ကြားခဲ့ရတဲ့အတိုင်းပါပဲဒါကတော့ဦးထွန်းမြအောင်ရဲ့သဘောထားမြင်ဖြစ်ပါတယ်ဆက်ပြီးတော့ကျွန်တော်ဒီနေ့ခေါင်းစဉ်ဖြစ်တဲ့မြေလွတ်မြေလန့်မြေရိုင်းများစီမံခန့်ခွဲဥပဒေကိုဘယ်လိုပြင်ဆင်မလဲဆိုတာနဲ့ပတ်သက်တဲ့သဘောထားအမြင်တွေကိုဆက်လက်ဆွေးနွေးတော့မှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဆရာဦးစောမင်းကိုမြေချင်ပါတယ်။ကျွန်တော်ဖွင့်မှာပြောခဲ့လေပေါ့နော်။ဒီပြင်ဆင်မဲ့ဥပဒေကြမ်းမှာတော့ကျွန်တော်စင်းရဲမွေးတည်မှုရှော့ချရမှာအရေးကြီးဆုံးဖြစ်တဲ့ကျောင်းဝဲလေသမားတွေထွက်ပေါက်ရနိုင်တဲ့ပြင်ဆင်ခြင်းတွေမပါဘူး။ဒီစီးပွားရေးလုပ်ငန်းရှင်တွေအခွင့်အရေးတရားနဲ့ယူထားတဲ့ကော်လာဖီမြေပိုင်ရှင်တွေအတွက်ကောက်ွယ်ပေးမှုတွေကတိတိတတ်တတ်များနေတယ်ဆိုတဲ့လူပန်းတုံ့တမှုတွေရှိနေပါတယ်။ဒါနဲ့ပတ်သက်ပြီးဆရာအနေနဲ့ဘယ်လိုများမှတ်ချက်ပေးချင်လဲဆရာ။မှန်ပါတယ်ကျွန်တော်ရဲ့လက်ရှိမြေလူမြေလန်းနဲ့မြေရဲများစီမံခန့်ခွဲဥပဒေမှာအာဏာချုပ်တွေအများကြီးရှိပါတယ်ရှိတဲ့အထက်မှာအဓိကအဖင်ကကျွန်တော်ဒီမြေလူမြေရဲဆိုတာနိုင်ငံတော်ရဲ့တင်ရန်စရပါနိုင်ငံတော်ရဲ့တင်ရန်စရကိုနိုင်ငံတော်မှာနိုင်ငံသားတွေဖြစ်တဲ့ဒီကျွန်တော်တို့ကတော့မြေမဲ့ရမဲ့တွေလုပ်ွက်ငယ်လယ်သမားတွေလို့လက်လက်မလုပ်နိုင်ဘဲနဲ့လုပ်ငန်းရှင်ကြီးကိုပေးတယ်ပြီးရင်လုပ်ငန်းရှင်ကြီးတို့ကျွန်တော်စီကံချက်တွေတတ်မှတ်ထားတယ်အဲစီကံချက်တွေကိုအခုသူများကမလွှဲရဘူးမယောင်းရဘူးမပေါင်းရဘူးကိုယ်နဲ့လောက်ရမယ်ကဲသူကသီးစားချစားမယ်တုံးမို့ရင်သူများကိုရောင်းမယ်လွှဲမယ်လွှဲမယ်ဘလို့ပြစ်ဒဏ်ပေးမလဲအဲ့ပြစ်ဒဏ်တွေသူကတတ်မှာမထားဘူးပုံမှန်26 29 28ဆိုတာကသူတို့လုတ်ထားတဲ့မြေတဲကိုဝင်ကျူးတဲ့ပုံကိုယ်တွေသူတို့အကျိုးစီးပွားကိုဖျက်ဆီးမယ်သူတို့ဟန်တိုင်းရင်အဲ့တောင်သူတွေမြေပေါ်မှာရှိနေတဲ့လုတ်ွက်ငယ်တောင်သူတွေသူတို့ကိုကျွန်တော်တို့ကထောင်ချမယ်အရေးမယ်ဆိုရဲအဓိကပါတယ်ပါတော့ဒီလုတ်ွက်ငယ်လယ်သမားတွေအတွက်ကိုအကျိုးမဖြစ်ဖ ೇನೆ ခြုံနှောင်ထားတဲ့ဥပဒေလိုဖြစ်တယ်အခုထပ်ပြီးတော့ပြဋ္ဌာန်းလိုက်တဲ့ပြင်ဆင်ချက်မှာကြတော့အရင်တော့ဆိုလုတ်ကွက်လုတ်ကွက်ကြီးသမားပေါ့နော်လုပ်ငန်းရှင်ကြီးကိုကျွန်တော်ချပေးတယ်ချပေးတဲ့မြေနဲ့ညီဆွန်းနဲ့အဲ့ဒီမြေပေါ်မှာရှိနေတဲ့လက်ရှိလုပ်နေတဲ့တောင်သူတွေပဲဒုက္ခရောက်တယ်အခုကတော့ကိုယ့်ဘာကိုတော်တိုးပြီးတော့တနေမန်ဝင်လုပ်တဲ့ပုဂ္ဂိုလ်များသူတို့အခွင့်အမေးများပဲလုပ်လို့ချင်းရင်ထောင်ချမယ်ဆိုပြီးတော့ထပ်ပြဋ္ဌာန်းတဲ့ဟာပါလာတဲ့ခါမှာကျွန်တော်ရဲ့ဒီ proposal ပေါ့နော်ကျွန်တော်နိုင်ငံတော်ကအစရေညီမှန်းထားတဲ့စင်ရဲမွေးတမှုချော့ချရေးအတွက်ကိုနိုင်ငံတော်ရဲ့တင်ရန်စာရမြေတွေကိုလောက်ကွယ်လေသမားတွေကိုခိုးပေးပေးရမယ်ဒီကျွန်တော်တို့မြေမဲ့ရမဲ့တွေဒီအသက်မွေးကြောင်လောက်အောင်မယ်ဆိုတော့မူဝါဒတွေကိုဝါပြီးတော့ထိကြိုက်တဲ့သဘောကိုကျွန်တော်မြင်ပါတယ်ဟုတ်ပါပါဆရာပြည်သူပြင်ပါတယ်ဆက်ပြီးတော့တော်တော်ထောင်းဝင်မြင့်ချင်ပါတယ်ကျွန်တော်ဒီမြေလွတ်မြေလန့်နဲ့မြေရိုင်းများစီမံခန့်ခွဲဥပဒေမှာကျွန်တော်တဦးတယောက်ကိုပေါ့နော်တစ်ဖွဲ့ကိုပေါ့နော်တစ်ကြိမ်ဧက5000နောက်ထပ်ကျွန်တော်ဧက5000ထိကျွန်တော်တို့အချိန်ချင်းချပေးနိုင်တယ်ဆိုတော့လုတ်ပိုင်ခွင့်ဘူကော်မတီမှာရှိပါတယ်ဆရာဒီဥပဒေကြမ်းမှာရောဒီဘူကော်မတီရဲ့
ုပ်ပိုင်ခွင့်ကိုပြန်ပြီးတော့ပြင်မှုများထိချုပ်မှုများလုပ်မလားဆရာဟုတ်ကဲ့ဒီလုပ်ပိုင်ခွင့်အခြေခံပေါ်မှာဒီပြီးခဲ့တဲ့တက်တန်းကာလတွေမှာလည်းပဲမြေလွတ်မြေလတ်မြေလတ်မြေရိုင်းဒါဒီခြားထားပေးမှုတွေမှာဒါမတမာမှုတွေဖြစ်ခဲ့သလိုအဲမထိရောက်တဲ့ဟာတွေလည်းကျွန်တော်တို့တွေ့ရတယ်เนาะဒီဒါကော်မတီဘိုးကော်မတီကချပေးတဲ့ဧက2တန်း3သိန်းလောက်မှာဒါအခုမိနစ်တနည်းရပဲလေဆယ်ကဒုဝန်ကြီးကပြောသွားတယ်တန်းန်း4သိန်းလောက်ကိုဟလာကျွန်တော်တို့ဒီဂရိပြုထားတဲ့အတိုင်းစီမံကိန်းအကောင့်ထဲမှာပေါ်ရတဲ့အကြောင်းပြန်သိမ်းရမယ်ဒါကိုကဒါဒီဒီကျွန်တော်အခုပြထမ်းထားတဲ့ဘိုးကော်မတီရဲ့လုတ်ပိုင်ခွင့်ပေါ်မှာကျင့်သုံးမှုစီမံခန့်ခွဲမှုတွေမထိရောက်ဘူးเนาะဒါတွေကိုကျွန်တော်တို့အဲတွေ့ရတယ်အဲဒါမှကျွန်တော်တို့ဟလာပြီးခဲ့တဲ့တက်တန်းကာလမှာဒါမြန်မာစီးပွားရေးကော်မရှင်ကဟလာဒီနားလည်မှုစာကြုံလွှာနဲ့ချထားပြီးတဲ့မြေတွေမပါသေးဘူးနောက်တစ်ခုကဒီနာဝတာခက်မှာဟလာ task force ပေါ့အထူးအလုပ်ဖွဲ့ဖွဲ့ပြီးတော့ချထားပြီးတဲ့ဧက3တန်းကျော်မပါသေးဘူးပေါ့ဒါကြောင့်ကျွန်တော်တို့ဒီတစ်ခါပြန်ပြင်မယ်ဆိုလို့ရှင်တော့ဒီဘိုးကော်မတီရဲ့လုတ်ပိုင်ခွင့်ကိုဧက1000လောက်အထိကိုကျွန်တော်တို့ကန့်သတ်ထားတဲ့နဲ့ရှော့ချတဲ့နဲ့ကျွန်တော်လက်ရှိပေါ့2020ဥပဒေရဲ့အားနည်းချက်ကပါလို့ဆိုတော့ဘ ਹੁ ဦးစီးချုပ်ကံမှုအများများတယ်နော်ဗမာပြည်ရဲ့မြေယာအုပ်ချုပ်မှုသမိုင်းစဉ်တခြားမှာအဲ့လိုဘ ਹੁ တခုတည်းကနေမြေလွတ်မြေယာရေးစီမံခန့်ခွဲရေးချုပ်ကံတရဒီတခါပဲတွေ့ဘူးတယ်နော်ဟိုကျွန်တော်တို့ British Colony Kit ကတည်းကကျွန်တော်တို့ခရိုင်လောက်အထိကိုလုတ်ပိုင်ခွင့်နေကျွန်တော်တို့ခွဲဝေချထားပြီးတယ်ဒါကြောင့်မလို့အခုပြင်ဆင်တဲ့အခါမှာအာဒီဘ ਹੁ မြေလွတ်မြေလတ်မြေယာရေးစီမံခန့်ခွဲမှုရှိသလိုတိုင်းအဆင့်နဲ့ခရိုင်အဆင့်ကိုလည်းပဲကော်မတီအသီးသီးဖွဲ့ပြီးတော့ကျွန်တော်တို့လုတ်ပိုင်ခွင့်တွေကိုခွဲဝေတင်တယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဆက်ပြီးတော့ဆရာဦးမောင်ညောင်းပဲမြေကြီးမှာလာကျွန်တော်ပုံမှန်8000ဆိုရင်ခုနပြောလို့ပေါ့ဘူမှာလုတ်ပိုင်ခွင့်အများကြီးပြရတာကကြာတော့သူ့မှာခွေပြပိုင်ခွေတို့ညင်းပိုင်ညင်းပိုင်ခွေတို့ကိုလုံးရှိနေတဲ့ခါကြာတော့ခုနပြောလို့ပေါ့အချိန်မှာကသံလိုက်များတွေ့တယ်အဲ့တော့ကျွန်တော်ဒီဆက်ဆက်ပြီးစဉ်းစားရမှာကျွန်တော်ဘာဝအရင်မြင့်ဒီပျက်စီးမှုတွေတို့တော့နော်နောက်ပြီးတော့ပီတိကွစလေဒီရဲ့အသံဒီလော့တော်ရေးရာကော်မတီတွေပြီးတော့ရပ်ဖက်ဖွဲ့စည်းတွေပေါ့နော်ကျွန်တော်တိုင်းသားလူမျိုးစုကွစလေဒီအဲ့တော့ဒီလိုဟာမျိုးဟာဆက်ဆက်နေတဲ့တွေဒီဘူကော်မတီမှာရောဒီလိုကျွမ်းကျင်ပညာရှင်တွေရပ်ဖက်ဖွဲ့စည်းတွေမျိုးပါဖို့လိုမလားဆရာပါဖို့လိုပါတယ်ဆရာဥပရိမာကလည်းပဲပြဋ္ဌာန်းတုံးကတော့ပုံမှန်သုံးမှာဘူကော်မတီဖွဲ့စည်းကိုနိုင်ငံတော်သမရကနေဖွဲ့စည်းပေးရမယ်ထင်ပါအစိုးရဌာနအဖွဲ့အစည်းများမှာတင့်လျော်သောပုဂ္ဂိုလ်များနဲ့အခြားတင့်လျော်သောပုဂ္ဂိုလ်များကအဖွဲ့ဝင်များအဖြစ်နဲ့ပါဝင်ဖွဲ့စည်းရမည်လို့ဆိုထားခဲ့ပါတယ်တို့တော့ဒါကသိပြီးတော့လွတ်လွတ်လပ်လပ်ပေးလိုက်တယ်လို့ကြီးဖြစ်သွားတယ်လက်တွေ့ဖြစ်ရမှာဌာနဆိုင်ရာဝန်ထမ်းအနေနဲ့ပဲဖွဲ့စည်းပြီးတော့အခြားတင့်လျော်သောပုဂ္ဂိုလ်များကိုအဖွဲ့ဝင်များဆိုတဲ့စာသားဟာအသက်မဝင်တော့ဘူးအမှန်ကတော့နိုင်ငံတော်သမ္မတရဲ့ဖွဲ့စည်းပိုင်ခွင့်ကိုကျွန်တော်ကသူ့ကိုယ်ပိုင်လင်ဥပဒေအောက်ကနေဖွဲ့စည်းရမှာဖြစ်တဲ့အတွက်ဒီဖွဲ့စည်းတဲ့ပုံမှန်ပြဋ္ဌာန်းချက်မှာကိုဆရာဆွေးနွေးသလိုတဘာဝပတ်ဝန်းကျင်ဆိုင်ရာပညာရှင်များတောင်သူလေသမားလူရန်စာကိုကိုစားပြုနိုင်တဲ့ပြည်တော်စုလွတ်တော်ပြည်သူလွတ်တော်အမျိုးသားလွတ်တော်ကကိုစလေများကိုပါထဲ့သွင်းဖွဲ့စည်းပေးရမယ်အနေအထားမျိုးရှိလာပါတယ်ဆရာအဲ့ဒီအတွက်ဒီဥပဒေပြဋ္ဌာန်းချက်ကိုပင်လင်းပြင်ဖို့လိုအပ်မယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ပါတယ်ဆရာကျေးဇူးများတင်ပါတယ်ကျောက်စုံမေးပဲဆက်ပြီးမေးကြည့်ပါတယ်ကျွန်တော်တို့ခုနပြောခဲ့တယ်လို့ပေါ့နိုင်ငံလုံးမှာမြေလွတ်မြေလတ်မြေရိုင်းဧကပေါင်း2တန်းနဲ့3သိန်းကျော်နဲ့အခုအကောင့်ထမဖို့နိုင်တဲ့ဧက1တန်း3သိန်းကျော်ပြန်ရုံးမယ်ဆိုပြီးတော့အဲ့တော့ဝန်ကြီးဌာနစီရင်နေရသိရပါတယ်။ပြောညင်တာကဒီချက်ကဒီဆိုရအကောင့်တွေပေါ်ခဲ့တဲ့ဒီမီလော့မီမီလတ်မီယန်စီမံခန့်ခွဲရေးမှာအားနည်းချက်တွေအများကြီးရှိနေတယ်ဆိုတဲ့ဟာကိုဖော်ပြရတာရောက်တယ်လို့ပြောနိုင်မှာဆရာ။ဟိုပထမကျွန်တော်ကမီလော့မီလတ်မီယန်များချထားတဲ့ခါမှာပထမဆုံးကျွန်တော်ရှေ့တုန်းကတော့သူဥပဒေနဲ့ပေါ့နော်မာသာလော့ကြီးက1953လင်းနေဥပဒေပေါ့။လင်းဥပဒေမှာသူကအခန်းတစ်ခန်းပေါ့။ညဥပဒေနဲ့အခန်းစနစ်ဆိုပြီးတော့ဘယ်လိုလူတွေပြေးမယ်ဘယ်လိုပုံကိုယ်တွေပြေးမယ်ဆိုပြီးတော့သတ်မှတ်ပါတယ်။အတမတဲ့ခါမှာကျွန်တော်က limitation ကြီးရှိတယ်။ဟုတ်ကဲ့ limitation ကသူကလင်းမေဆိုဧက20ကိုင်းမေဆိုကျွန်တော်က5တော့ပေါ်ထုတ်မယ်ဆိုရင်အဲ့တော့ any citizen ပေါ့မြင်မဲ့ရမဲ့ရလဲရှောက်မယ်လေယာချိုးတဲ့ပုံကရှောက်မယ်ဒီတဲ့ပို့ပြီးတော့လိုချင်လို့ရှိရင်အမှန်တကယ်ဆက်ပြိုးမယ်ဆိုတဲ့ပုံကိုဒီတဲ့ပို့ပေးတယ်ပြီးတော့မြေကိုကျွန်တော်အခုခစ်လို့ဧက5000နေပါတွေကိုမပေးဘူးနိုင်ငံသားအားလုံးအသုံးပြုနေအောင်ကျွန်တော်ကခွင့်ပေးထားတယ်အဲ့ landless farmer တွေရောကျွန်တော် small holder သမားတွေရောအသုံးဝင်ပေးတယ်ပြီးတော့ကျွန်တော်ကပြဿနာသိမရှိဘူး။ပြည်သူ့ကောင်စီခင်မှာလဲကျွန်တော်ကပြည်သူ့ကောင်စီလုံမှုဆောင်ဖွဲ့ဟာပုံရိပ်ကလုပ်ငန်းလုပ်ပိုင်ခွင့်ဥပဒေရဧက50အထိကိုကျွန်တော်ပေးတယ်။ပြီးတော့လဲကျွန်တော်ပြည်သူနဲ့ဟာအလံမုံမွေးဘူး။လူတိုင်းဟာကျွန်တော်ကမြေကိုလုတ်ခင်တယ်ဆိုရင်လုတ်နိုင်ခွင့်ရှိတယ်။အော်ဒီဘက်ကျွန်တော်က90 91လောက်မှာအခုကျွန်တော်ပထမဆုံးဒီ2000ဆနစ်မြေလွတ်မြေလတ်မြေရင်ဥပဒေမပေါ်ခင်ပေါ့နော်။
ကျွန်တော်လုံးလုံးဤတစ်ခုပေါ်ပါတယ်ပေါ်တာမြေလူမြေရနဲ့မြေအများစီမံခန့်ခွဲဟိုအဖွဲ့လုပ်ငန်းတာဝန်ရမြေချတဲ့လုံးလုံးလူကြီးပေါ့အဲ့ဒီမှာကျွန်တော်ကစပြီးတော့ကျွန်တော် investor တွေကိုခေါ်တာပေါ့ရင်းနှီးမြှုပ်နှံတဲ့ပုံကိုရင်းနှီးမြှုပ်နှံတဲ့ပုံကိုဦးစားပေးတဲ့အတွက်ပြည်တွင်းကငကိုရှိနေတဲ့ small holder တွေဒီကလုပ်ငန်းငယ်လယ်သမားတွေ lens farmer တွေအတွက်ဦးစားမပေးတော့မပေးတော့ဘူးကျွန်တော်ကနောက်ဆုံးစနစ်ဥတွေပြန်တော့အဲ့ဒီကအချက်တွေကိုဣတိမရွေးပြန်ပြီးတော့ကျွန်တော်အသုံးချရတယ်အဲတော့ကျွန်တော်မြေခွဲဝေရင်ဒီမြေလွတ်မြေလက်မြေရင်နိုင်ငံတော်မှာရှိတဲ့မြေလွတ်မြေလက်မြေရင်ကိုဒီတိုင်းရင်းသားအားလုံးပြည်သူပြည်သားအားလုံးနဲ့လက်လမ်းမမီတော့ပဲနဲ့တကယ်ခရိုနီတော့လက်သုပ်စာနဲ့လက်လမ်းမီတဲ့အနေထားကိုဖန်တီးဆိုဖြစ်သွားတယ်ပြန်သိမ်းလိုက်တဲ့မြေတွေကိုရောခွဲပေးဖို့အတွက်ရောခွဲဥပဒေမှာပြတ်ထောင်လို့မလားဥပဒေမှာလို့လေဆရာမဟုတ်ဆိုကျွန်တော်တို့ကမြေလွတ်မြေရင်မှာကျွန်တော်ကမှာ class တွေခွဲရတော့မှာကျွန်တော်ဒီခုလိုပေါ့ investor တွေလာမယ်ကျွန်တော်ကကိုထွန်းမြောင်လို့ပြောလို့ပေါ့တကယ်ရင်းနှီးမြှုပ်နှံမှုအတွက်ကိုဘယ်လိုနေရာတွေပေးမလဲfish လောက်ပါမှာမြေပေါ်မြေပုံနဲ့နောက်တစ်ခုကဒီ small holder တွေနဲ့ lens farmer တွေဘလူနေရာတွေပြီးမယ်နောက်ကျွန်တော်ရှိမှာပြဖောက်ကိုအလုတ်ကင်ဝါလို့တဲ့ပုံကိုလေ IDP တွေစစ်ပစ်နိုင်ငံရောင်းလင်းတဲ့ပုံကိုတွေရှိတယ်သူတို့ပြန်လာမယ်နောက်ငင်းငင်းအရာလို့လက်နက်ကင်အဖွဲ့စည်းကြီးကျွန်တော်တရားဥပဒေပုံတွေရောက်လာမယ်သူတို့ရဲ့မိသားစုတွေလုတ်ကင်စားတော့ဖို့မြေတွေကျွန်တော်ဖန်တီးပေးရမယ်ဖန်တီးဘယ်လိုနေရာတွေဖန်တီးမလဲအခုတည်းကကျွန်တော်ຢာထားပြီးတော့ဒီနေရာတော့ဘယ်မှမပြေဘူးဆိုကျွန်တော်တတ်မှတ်ဖို့လိုတယ်ခွဲဝေချတာမှုစင်တကြနဲ့အခုတည်းကမဖန်တီးရင်ကျွန်တော်အခုမလေးရှားဆိုပြန်လာကြပြီရိုးရဲရလည်းဒီနေ့မောင်းထုတ်ကောင်ထုတ်မယ်အဲ့ကြောင့်ဒီလူတွေဘယ်လိုပေးမလဲဆိုတော့ပြဿနာကြီးပေါ်လာရင်ပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဒါဆက်ပြီးတော့ဆရာတောင်းတော့မမြင်ချင်ပါဘူးဒီမီလော့မီရိုင်းကိုစီမံခွက်တဲ့ခန့်ခွဲတဲ့နေရာမှာတော့မှာပေါ့နော်ဆရာတောင်းလို့လေသမားတီးရေဘောကမြင့်တက်လောင်ပေါ့ဘယ်လိုမျိုးပြတ်သန်းချက်မျိုးဆက်ထပ်ပြီးတော့ဖြစ်ပြီးလို့ဦးမယ်ဆရာဟုတ်ကဲ့ကျွန်တော်တို့ခုနဆရာပြောသွားသလိုပေါ့ဒီကြေးလက်ကပြည်သူအများစုဟာမြို့ကြီးတွေကိုရွှေ့ပြောင်းအခြေချမှုတွေတော့နိုင်ငံခြားတိုင်းပြည်တွေပေါ့အင်ဂျင်ချင်းနိုင်ငံခြားတိုင်းပြည်တွေကိုရွှေ့ပြောင်းအခြေချမှုတွေတနည်းတစ်နည်းပုံမြင်လာတာတွေ့ရတယ်ဒါကိုဘာလို့ပြလဲဆိုတော့ကျေးလက်စီးပွားရေးမလုံခြုံမှုပေါ့မလုံခြုံမှုဆောက်ရုံမှုဟာအဓိကအားဖြင့်တော့မြေယာလုပ်ပိုင်ခွင့်မလုံခြုံမှုပဲဟလာမြို့ဝကျွန်းမှာလို့ကျွန်တော်တို့လူဦးရေထူထပ်တဲ့ဒေသမှာကျေးလက်တွေမှာမြေမဲ့ယာမယာ40ရာခိုင်နှုန်းအထက်မှာကျွန်တော်တို့ရှိနေတယ်ဆိုတော့ကျွန်တော်တို့ဗမာပြည်ရဲ့တမိုင်းမှာလွတ်လပ်ရေးရပြီးတော့1953 56မှာဒီမြေယာဝေချမ်းရေးမူဝါဒဒါကိုနိုင်ငံတော်ရဲ့တရားမီမူဝါဒအနေနဲ့ကျင့်သုံးပြီးတော့ဒါမြေမဲ့ယာမဲ့တွေကိုခွဲဝေချထားပေးတဲ့လုပ်ငန်းစဉ်တွေလုပ်ခဲ့တယ်။အဲ့တော့ဒီကနေ့ကျွန်တော်တို့ဗမာပြည်ကဟာလာဒီ60ရာခိုင်နှုန်းသော workforce ပေါ့လုပ်သားရင်ကဒီကျေးလက်မှရှိတယ်။เนาะမြေမဲ့ယာမဲ့ပြဿနာလည်းတော်တော်ကြီးကြီးမားမားရှိတယ်။ခုနပြောသလိုဒီနိုင်ငံသားကိုရွှေ့ပြောင်းသွားတယ်လို့တမားတွေလည်းပြန်လာဖို့ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမြေယာခွဲဝေချထားပေးခြင်းနဲ့ပြန်လည်ထူထောင်ရေးကိစ္စကိုနိုင်ငံတော်ရဲ့မူဝါဒအနေနဲ့ဒီဥပဒေပြဋ္ဌာန်းကြတဲ့ကနော်မြေလွတ်မြေယာဥပဒေကိုပြဋ္ဌာန်းကြတဲ့ကထက်သွင်းစဉ်းစားဖို့လိုပါပြီဆိုတော့ဒီဘိုးမြေလွတ်မြေလက်မြေယာစီမံခန့်ခွဲမှုကော်မတီအောက်မှာကျွန်တော်တို့မြေယာခွဲဝေချထားရေးနဲ့ကျွန်တော်တို့ပြန်လည်ထူထောင်ရေး sub committee လို့ပေါ့အလုပ်အဖွဲ့လို့ဟာမျိုးကျွန်တော်တို့မူချပြီးတော့ကိုဥပဒေပြဋ္ဌာန်းခြင်းကိုလုပ်တင်ပါတယ်เนาะဘလောက်အတိုင်းဓာတ်ကြီးလုပ်နိုင်မလဲဘယ်နှစ်နှစ်စီမံကိန်းလဲဆိုတော့နိုင်ငံတော်ရဲ့တည်ရန်စာတဒီ budget အပေါ်မှာလည်းမူတည်တယ်ဒါပေမဲ့ပထမဦးဆုံးက policy ရှိဖို့လိုတယ်ဥပဒေရှိဖို့လိုတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်နောက်ဆုံးမိကောင်းတော့ဥမော်ညုံမချင်ပါနဲ့ကျွန်တော်တို့ဒီလက်ရှိမှာပေါ့เนาะကျွန်တော်တို့တည်ဆဲပေါ့ဒီမီဒီယာနဲ့ပတ်သက်တဲ့တည်ရုံပြဋ္ဌာန်းတဲ့ဥပဒေပေါ့ကျွန်တော်တို့ခုနပြောလို့40နှစ်ပဲလောက်ရှိတယ်တည်ရပါတယ်အဲ့တော့ဒီခင်းနဲ့မလျော်ညီတဲ့ဥပဒေတချို့ပြင်ဆင်တာမျိုးပေါ့နော်အစ်ကျုပ်သိန်းတာမျိုးမပေပြက်သေးတဲ့ဥပဒေမျိုးလက်ရှိတယ်လို့သိပြဋ္ဌာန်းတာလက်ရှိတယ်ဒါပေမဲ့လည်းလက်ပြဘက်မှာဒီတောင်းတလက်သမားတွေဒီနဲ့ပတ်သက်ပြီးတော့တော့လက်လုံချာလုတ်သွားပြီးဒီခံရတဲ့ဟာတွေအများကြီးတွေ့ရပါတယ်ဟိုဒီဥပဒေကျမ်းမှာဆိုရင်လည်းကျွန်တော်တို့ဒီတိုင်းရင်းသားဒေသမှာရှိတဲ့ဒါမီလော့မီလက်မြေရင်းနဲ့ပတ်သက်ပြီးတော့ဟိုတုံးချမဲ့စီမံခန့်ခွဲမဲ့ပြဋ္ဌာန်းချက်မျိုးပါတာမတွေ့ရပါဘူးလို့ညင်တာကဒီဥပဒေကြမှာပေါ့နော်တိုင်းရင်းသားဒေသတွေမှာရှိတဲ့မြေလွတ်မြေရင်းတွေအတွက်ပြဋ္ဌာန်းချက်မျိုးပါဝင်လို့မလားဆရာဘယ်လိုပါရင်ဘယ်လိုပုံစံမျိုးနဲ့ထည့်မလဲဆရာဒါအရေးကြီးဆုံးအချက်ပါပဲဆရာဒါဟာဆရာဦးဆုံးမယ်ဆိုတော့ကဆိုရင်လည်းလို့ဒီမြေလွတ်မြေလက်မြေရင်းဆိုတာကျွန်တော်တိုင်းရင်းသားပြည်သူတည်ရဲ့လုံးကပိုင်ဆိုင်တဲ့နိုင်ငံတော်ရဲ့တည်ရန်ဇာတာပါအဲ့ဒီမြေတည်ရန်ဇာတာဆိုရယ် very limitation ပါဆရာအဲ့ဒီတော့ဒီလိုအကန့်အသတ်နဲ့ရှိနေမြေတယံဇာတာတွေကိုသုံးဆွဲတဲ့နေရာမှာကျွန်တော်တို့ကတိုင်းရင်းသားတို့ရဲ့လေထုံနှမ်းမြေယာလွတ်ပိုင်ခွင့်တွေကိုကျွန်တော်တို့ပြည်တော်စုဥပဒေကလွှမ်းမိုးခြင်းဖျက်သိမ်းခြင်းမရှိစေဖို့ကတော့ဥပဒေပြုသူတွေအရန်ယူဆရမယ်အချက်ပါဆရာဒီမြေလွတ်မြေလက်မြေရင်းမြာ
ကျွန်မခံခွင့်ဥပဒေမှာအဲ့ဒီအချက်ကိုမျက်ကွယ်လုံးဝမျက်ကွယ်ပြုထားတယ်လို့ကျွန်တော်တို့တွေ့ရပါတယ်ဒီဘောမင်းပါတော်မူပြီးတစ်ပတ်မှာပြီးအနေကသိမ့်ပိုက်လိုက်တဲ့အချိန်မှာမြေယာရေးစီမံခံခွင့်ရေးနဲ့ပတ်သက်လို့အဒီအဘဘမလန်ရေဗန်နျူရက်ဂူလေးရှင်းတစ်ပတ်မှာပြီးမြေနဲ့အခွန်စီမင်းဆိုပြီးတော့ပြဋ္ဌာန်းလိုက်တယ်ဒါကျွန်တော်တို့နိုင်ငံကိုလက်နက်နဲ့သိမ့်ပြီးတော့အုတ်ချုပ်တဲ့အင်္ဂလိပ်ကပြဋ္ဌာန်းတာသို့တော့သူကဆယ်ယူဒစ်စထရစ်အက်အရာအဘဘမဆိုတာ exception state ဆိုပြီးတော့တခါတည်းတတ်မှတ်ပေးလိုက်ပြီးတော့မှဒီမြင်တဲ့အခွန်စီမင်းဟာတနောက်ထပ်ပြတ်ထန်းတဲ့စီမင်းနေအရာတကန့်တတ်တဲ့ area တွေကိုမသိရောက်စေရစေဘူးဆိုပြီးတော့ရှမ်းစီမင်းနေနဲ့ပတ်သက်လို့ရှမ်း state x ဆိုပြတ်ထန်းပြီးရှမ်းမြင်နေကြရပြည်နယ်ကိုပြည်မမှာရှိတဲ့ဥပဒေဟာမသိရောက်ဖဲနဲ့သူ့ရဲ့ delay ထုံးနှံ့အရာမြေယာစီမံခံခွဲရေးလုပ်ပိုင်ခွင့်ကိုပြန်ပြီးအနှင်းပေးလိုက်တယ်ကျန်းစော်ဘွားတွေကြားစော်ဘွားတွေကို snap ဆိုတဲ့ခန့်အလွာပေးပြီးစီမံခွင့်ဝင်ပေးလိုက်တယ်ကျွန်တော်ဆိုလိုတာကကျွန်တော်တို့နိုင်ငံကိုလက်နက်နဲ့ဂျုံပြုတ်တဲ့အင်္ဂလိပ်အစိုးရကတော့ဌာနေတိုင်းသားတို့ရဲ့မြေယာဓလေ့ထုံးနှံ့လုပ်ပိုင်ခွင့်ကိုအတိအမှတ်ပြုတ်ခဲ့တယ်ဥပဒေပြဋ္ဌာန်းပေးရတဲ့အစဉ်လာရှိရင်ဒါကိုမြင်ထားရင်ကျွန်တော်တို့ဥပဒေကြီးမှာဒါဟာအထူးအလေးပေးရမယ်ဒါမှကျွန်တော်တို့တိုင်းရင်းသားတွေကိုယုံကြည်မှုတည်ဆောက်ပြီးတော့ကျွန်တော်တို့ရဲ့စီးလုံးညွတ်တဲ့နိုင်ငံတော်လည်းဖြစ်မစရာဒီအချက်ကလုံးဝကျွင်းကြံနေပါသေးတယ်လို့ပဲကျွန်တော်တင်ပြရတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြည်နယ်ဆွေးနွေးသူတွေကနေပြီးတော့အခုဆွေးနွေးခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဖြစ်ဆက်ဆွေးနွေးဖြစ်ပါလေအခုဆွေးနွေးကြတာတွေကတော့မြေလွတ်မြေလန့်နဲ့မြေရိုင်းများစီမံခန့်ခွဲဥပဒေကိုဘယ်လိုပြင်ဆင်မလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့သဘောထားမျိုးတွေဖြစ်ပါတယ်။ကျွန်တော်နောက်ဆုံးအနေနဲ့ပြည်နယ်ဆွေးနွေးသူတွေကနေပြီးတော့ဖြစ်ဆက်လူတာမျိုးရှိရင်ပြန်ပြီးတော့ကျွန်တော်ဖြစ်ဆက်ပေးဖြစ်ပါတယ်။ဒါလေးကိုတော့လူတို့ချင်းလေးဆွေးနွေးပေးစီချင်ပါတယ်ဟုတ်။အဲ့ဒီနဲ့ပထမဆုံးအနေနဲ့ဆရာဦးဇမေဘာများဖြစ်ဆက်ခြင်းတွေဆရာ။နေချွင်းချန်နေတာလေးနှစ်ချက်ပေါ့နော်။ပထမတစ်ချက်က definition တွေပါ။ definition မှာသူကမြေလွတ်မြေလန့်မြေရိုင်းဖြစ်ရင်ဒီဥပဒေရစီမံခန့်ခွဲမယ်။အဲ့တော့မြေလတ်ဆိုသူတတ်မှတ်ထားတာကတည်စားခံမှုမရှိဘူး။အရင်တော့ပြေစာပေါ့ရင်ပေါ့မယ်။လုံးလုံးခွင့်မယ်လက်ရှိတည်စားခံမှုမရှိတဲ့မြေလက်ကိုဒီထက်မှခံခွင့်မယ်ဆိုတော့ကျွန်တော်ကဒီဘက်ခေကြီးမှာတည်စားခံတယ်ဆိုတာရှိတော့မလား2000ဆနစ်ဥပဒေရ2000ဆနစ်လေယာမီဥပဒေမှာကကျွန်တော်ပုံစံခုနှစ်ပေးရတယ်ပုံစံခုနှစ်ရဲ့ရွေးချက်ကသားစဉ်မြေစက်အဆက်ဆက်စက်ခံပိုင်ခွင့်ရှိတဲ့မြေလို့ပြောတော့မြေလက်ရှင်းလည်းရှိမှာအဲ့ထက်မှာတည်စားခံမှုမလို့တော့အရင်တော့ကျွန်တော်ကဟိုဒီအရင်တော့မြေကိုလုတ်ကျင်တန်နေချင်းတည်စားခံရတယ်တည်စားမောက်ပုံတင်ရတယ်ဥကတခါတည်းနဲ့လေယာမီလုတ်ပိုင်ခွင့်မောက်ပုံတင်ပြီးတော့အဲ့တော့ဒီသူ့ရဲ့ဥပဒေမှာပြတဲ့စကရက်နဲ့လက်တွေဖြည့်ရတဲ့ကွာရယ်ပထမတစ်ချက်နောက်တစ်ခုကကျွန်တော်ကလေအဲ့ကျွန်တော်တို့ရဲ့လေယာဉ်မြေဥပဒေပေါ့နော်နော်ဆင်းနေလေယာဉ်မြေဥပဒေပုံမှန်ရှင်းပါကမြေလွတ်မြေလက်မြေရိုင်းကိုတတ်မှတ်တဲ့ကာလကိုစိုက်ပြီးပြီနောက်စိုက်ပျိုးမှုတည်ငြိမ်ပြီးအထောက်ထားနဲ့မြေလွတ်မြေလက်မြေရိုင်းမြားလုပ်ငန်းအဖွဲ့ပေါ့အတိုင်းအဖွဲ့ကထောက်ခံကျင်းတဲ့ဘိုးလေစီကိုပြန်လျှောက်ရင်ပုံစံခုနှစ်ပြန်ထုတ်ပေးမယ်သူကတော့လေယာဉ်မြေဥပဒေမှာပြထားတယ်မြေလွတ်မြေလက်မြေရိုင်းဥပဒေမှာဟုတ်ပြီသူချင်မှာ तू ကဘဟုဖွဲ့ရလုတ်ပိုင်ခွင့်လည်းပေးတယ်ရုပ်သိမ်းခွင့်လည်း तू ပေးတာ哦 तू ကလုတ်ပိုင်ခွင့်ပေးထားတယ်လက်မှတ်ပေးထားတယ်မြေတရက်လေယာဉ်မြေပြောင်းဖို့ तू ဘလို့ခွင့်ပြုမလဲဆိုတာမပါဘူးဂတိမပါသေးဘူးအရင်ကမပါဘူးဘာတော့နှစ်ခုကဥရိနေရကချိတ်ဆက်မှုကမရှိဘူးကိုထင်ရကိုဆွဲတဲ့ဟာလို့ဖြစ်တော့ကျွန်တော်ကအဲ့လိုမြေလွတ်မြေလုတ်ပိုင်ခွင့်ပေးပြီးသားဘဟုမြေလွတ်မြေကော်မတီကပေးပြီးသားတော့လေယာဉ်မြေကိုပြောင်းမယ်ဆို तू ဘာလုပ်မယ်ဆိုတဲ့အချက်လေးတွေဖြစ်ဖို့တော့လိုမယ်လို့ကျွန်တော်ဆရာတစ်ချက်တင်ပေးချင်တာဆရာအခုကျွန်တော်တို့ဒီအေက9000နေပါဒီတောင်ဖြည့်ပြထားတယ်အဲ့တော့ဒါရောဆရာအမွေဆက်ခံပေးရှိလားဆရာမကျွန်တော်ကမြေလွတ်မြေလက်မြေရင်ခွင့်ယူတာကသူ့ကိုကျွန်တော်မြင်ငါတာနှစ်ကတ်တန်းနဲ့နှစ်30နှစ်35ပြီးဆက်လုပ်ချင်လို့ကျွန်တော်နှစ်30အလီလီပေးမယ်ပြီးတော့ तू ကနောက်တစ်ယောက်ကိုပြောင်းလို့မရအောင်လွှဲလို့မရအောင်ပြောင်းလို့မရအောင်ဆိုအမွေဆက်ခံခွင့်လည်းမရှိတော့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါပြည်သူပါအဲဆက်ပြီးဆရာတက်ကောင်ပါမယ်ဖြည့်ဆက်ခြင်းနဲ့ဆရာဟုတ်ကဲ့ကျွန်တော်ကဒီဧက1000နဲ့1000အထက်ပေါ့အကြီးစားမြေယာချထားမှုတွေပေါ့ကျွန်တော်နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအရာရောနောက်ဒီတပ်ထုပ်ရင်းလိုစီမံကိန်းတွေရောဒါတွေလိုအပ်မှာပေါ့သို့တော်လည်းပဲဒီလိုမျိုးအကြီးစားမြေယာလျှောက်1000အထက်မြေယာလျှောက်ထားမှုတွေချထားမှုတွေမှာအပထမတစ်ဆင့်ကကျွန်တော်တို့ဒီပတ်ဝန်းကျင်ထိခိုက်မှုရှိမရှိသို့မဟုတ်လူမှုရေးရနော်ဒီထိခိုက်မှုရှိမရှိဒီသုံးသက်ချက် report တွေပေါ့အစီရင်ခံစာတွေပေါ့ EIA SIA ဒါမျိုးတွေကိုတင်သွင်းရမယ်နောက်တစ်ခုကတော့ဒီ data ကန်တွေရဲ့အကျိုးစီးပွားပေါ့နော် data ကန်တွေကတိကျနေနာမှုရှိလို့ရှိရင်ဘယ်လိုမျိုးကြော်ကြီးတွေပေးမယ်ဆိုတဲ့စီမံချက်တွေနောက်တစ်ခုကတော့ဒီ data ကန်တွေရဲ့အလုပ်ကိုင်းအခွင့်အလမ်းဒါပြန်လည်နေရာချထားမှုတွေဒီအစီအမံတွေပေါ့နောက်တစ်ခုကတော့ corporate social responsibility ပေါ့ဒီ company ကြီးတွေကဒ
ဒီတာဝန်တိတဲ့လူမှုရေးအသိစိတ်ဓာတ်အရလုံးမယ်စီမံချက်တွေပေါ့ဟောဒီဒေတာရဲ့ပညာရေးကျမ်းမာရေးအတွက်ဒါရရှိတဲ့အမြန်ငွေတွေကဘယ်နေရာကနေတော့ဒီဒေတာပုံပြီးအတွက်လုပ်မယ်ဆိုတဲ့ပြဌာန်းချက်တွေထည့်သွင်းဖို့တင်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါနောက်ဆုံးအနေနဲ့ဆရာဦးမောင်ညပါနဲ့ဖြည့်ဆွေးရင်းနေတယ်ဆရာညီလုံးညီလက်ညီရင်ချပေးရဆိုတာကျွန်တော်န
ဥပဒေနှစ်ခုကိုချိတ်ဆက်ပေးလိုက်တာဒီအေကထောင်ချီတာတစ်ခုကိုနှစ်30နဲ့ငှားထားတာကနေလေယံမြေအဖြစ်ပြောရင်ဆရာမေးတဲ့ဒါဇင်မြေစက်အမွေဆက်ခံကိုရရသွားမယ်ဆရာကျွန်တော်တို့နိုင်ငံသားပြည်သူတွေတရားစာတော်လူလူတယောက်မိသားစုတစုရဲ့တဲ့မှာထောင်ချီပြီးအမွေဆက်ခံကိုပေးမယ်ပြဋ္ဌာန်းချက်ကတော့ကျွန်တော်တို့ဥပဒေပြင်တဲ့အချိန်မှာပြဖြစ်လိုက်တင်ပြီလို့ကျွန်တော်ယူဆပါတယ်ဆရာဟုတ်ပါ
ရရာတွေကိုဖော်ပြထိကြပြီးမဲ့ဥပဒေရေးရဖြစ်လာကဏ္ဍကိုဆက်လက်တင်ဆက်ပြီးမှာဖြစ်ပါတယ်ဒီကဏ္ဍကိုတော့မိမျိုးကဆက်လက်တင်ဆက်ပြီးသွားမှာပါမင်္ဂလာပါရှင်ဥပဒေရေးရဖြစ်လာကဏ္ဍကိုတော့ကျွန်မမျိုးမျိုးကတင်ဆက်ပေးမှာပါဒီအစီအစဉ်ကလူမှုကွန်ရက်ကမေးလာတဲ့မေးခွန်းတွေကိုတင့်တော်လာတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးတဲ့အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ပြီးမှာတော့ဒီတစ်ပတ်ဆွေးနွေးထားတဲ့ဒီမြေလွတ်မြေလက်နဲ့မြေရိုင်းများစီမံခန့်ခွဲရေးဥပဒေကိုဘယ်လိုပြင်ဆင်မလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့အနှစ်ချုပ်ကိုတော့ဥက္ကဋ္ဌကနေပြီးတော့ပြန်လည်တင်ဆက်ပေးမှာပါဟုတ်ကဲ့ပါဒီနေ့ရွေးချယ်ထားတဲ့မေးခွန်းတွေကိုဖြေကြားပေးဖို့ဖိတ်ကြားထားတဲ့ဒီဥပဒေပညာရှင်ကတော့တရားလွတ်တော်ရှိနေဆရာဆရာဦးထေဦးစိန်ကျုံပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါဆရာဟုတ်ကဲ့ဒီပထမအဦးဆုံးပေါ့နော်ဒီမြေယာနဲ့ပတ်သက်ပြီးမေးထားတာယာမြေကိုတဲ့ဥပဒေနဲ့အညီဘလို့အလွဲပြောင်းပြုလုပ်လို့ရလဲတဲ့ယာမြေအပေါ်မှာဘလို့အခွန်ဆောင်ရမလဲပေါ့နော်ပြီးတော့မြေယာနဲ့ပတ်သက်ပြီးဥပဒေနဲ့မညီတဲ့ဆုံးဖြတ်ချက်ပေါ်ဘလို့လှုပ်ဆောင်နိုင်လဲတဲ့ဒါနဲ့ပတ်သက်ပြီးမေးထားပါတယ်ဆရာဟုတ်ကဲ့ယာမြေဆိုတာလေယာမြေဥပဒေအရလေယာမြေအထဲမှာပါပါတယ်အဲ့တော့ကျွန်တော်တို့လေယာမြေဥပဒေပုံမှန်6ခါကိုအရလေယာမြေလုတ်ကင်ခွင့်ပုံစံခုနှစ်ရှိတဲ့လူသည်လေယာမြေကိုရောင်းခွင့်ငှားခွင့်ပောင်ခွင့်လွှဲပြောင်းခွင့်တွေရှိပါတယ်အဲ့တော့သို့တော်အဲ့ဒီလိုလွှဲပြောင်းတဲ့အခါမှာလေယာမြေဥပဒေပုံမှန်72ခန်းငယ်မှာပါတဲ့အတိုင်းသတ်မှတ်ထားတဲ့အခွန်တစိကောင်းတော်ပေါ်မှာစာချုပ်ချုပ်ဆိုပြီးတော့ဒီမြို့နယ်ဦးစီးဌာနမှာမှတ်ပုံတင်ကပေးသွင်းပြီးတော့မှတ်ပုံတင်မှတ်သားလျင်ဒီအလွှဲပြောင်းဝတရားဝင်မှာဖြစ်ပါတယ်အဲနောက်တစ်ခုကတော့ဒီလေယာမြေလုတ်ပိုင်ခွင့်ရရှိတဲ့လူဟာဝန်ကြီးဌာနစီကြက်တဲ့မြေခွန်နဲ့အခြားအခွန်အခတွေကိုနှစ်ဆင်ပေးဆောင်ဖို့အတွက်တာဝန်ရှိပါတယ်။နောက်လေယာမြေနဲ့ပတ်သက်တဲ့အငင်းပွားမှုတွေကိုဆုံးဖြတ်တဲ့နေရာမှာဒီဟိုတရားမျှတမှုမရှိဘူးဆိုရင်ကြီးရွာနဲ့ရက်ွက်မြေယာစီမံခန့်ခွဲအဖွဲ့ရဲ့ဆုံးဖြတ်ချက်ကိုရက်30အတွင်းမြို့နယ်မြေယာစီမံခန့်ခွဲအဖွဲ့ရှိကိုအယူခံတက်နိုင်ပါတယ်။မြို့နယ်ရဲ့ဆုံးဖြတ်ချက်ကိုမကျေနပ်ရင်လည်းရက်30အတွင်းခရိုင်မြေယာစီမံခန့်ခွဲမှုအဖွဲ့ရှိကိုအယူခံတက်နိုင်ပါတယ်ဒီတိုင်းမဲ့ခရိုင်ရဲ့ဆုံးဖြတ်ချက်ကိုမကျေနပ်ရင်လေရက်60အတွင်းကျွန်တော်တို့တိုင်းနဲ့တိုင်းဒေသကြီးနဲ့ပြည်နယ်မြေယာစီမံခန့်ခွဲခွင့်အဖွဲ့ကိုအယူခံတင်နိုင်တယ်လို့ဥပဒေမှာပြဋ္ဌာန်းထားပြီးဖြစ်ပါတယ်ကျေးဇူးပါဆရာဟုတ်ကဲ့နောက်ဆုံးမေးခွန်းမှာကတော့သူကတော့ဒီအလုသမားအရေးကိစ္စနဲ့ပတ်သက်ပြီးတော့မေးထားတာပါခုသမားရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုတဲ့အလုရှင်ကနေပြီးတော့ပေါ့နော်မလိုက်နာဘူးတဲ့သူကတရားစွဲခံဒဏ်ကြေးဆောင်နေပေါ့နော်အမှုကလက်ရှိလည်းမပြီးပြတ်သေးဘူးတဲ့အလုသမားနဲ့အလုသမားတယောက်အနေနဲ့ပေါ့နော်ဒီစာချုပ်တော့တက်လို့ရမရဆိုတာကို तू ကသိချင်တယ်တဲ့ဆရာအဲ့ဒါဒီလိုပါအဲ့တော့ဥပဒေနဲ့ညီတယ်ဟဲ့လားဟိုအမြင့်ဆုံးဒဏ်ငွေကိုရိုက်တိတိုင်အောင်ဟဲ့လားအလုရှင်ကနေပြီးတော့ဒဏ်ငွေပေးဆောင်ပြီးတော့မလိုက်နာဘူးဆိုရင်မလိုက်နာမချင်းအကြိမ်ကြိမ်ထပ်ပြီးတော့တိုင်ကြားပြီးတော့တရားစွဲရမှာဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီလိုဥပဒေနဲ့အညီဆုံးဖြတ်ထားတဲ့ကိစ္စတစ်ခုကိုစာချုပ်တော်တက်လဲထူမှာမဟုတ်ပါဘူးအဲ့တော့ဘာလို့လဲဆိုတော့အလုရှင်လေးစားလိုက်နာလောက်တဲ့ပြစ်ဒဏ်မျိုးပြဋ္ဌာန်းနိုင်အောင်ဥပဒေကိုပြင်ဖို့ပဲလိုမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာရဲ့မင်းများလာတဲ့မိခွန်းတွေကိုဖြေကြတာတွေနဲ့ပတ်သက်ပြီးတော့အများပြည်သူတွေအတွက်လည်းအကျိုးရှိမယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါရှင်တီလို့တဲ့ဥရအကြောင်းအရာတွေကိုလည်းဆက်လက်ပေးပို့နိုင်ပါတယ်ဆက်လက်ပြီးဥပဒေကနေပြီးတော့ပြန်လည်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပိုင်းခြားစစ်ပြဥပဒေရေးရာကဆက်လက်တင်ဆက်နေပါတယ်မြေလွတ်မြေလန်းနဲ့မြေရိုင်းများစီမံခန့်ခွဲရေးဥပဒေကိုဘယ်လိုပြင်ဆင်မလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဒီစဉ်စဉ်မှာဆွေးနွေးသွားတဲ့သဘောထားမြင်တွေကိုချိန်တိုင်းနိုင်ရဒီမှာညီကုန်းချုပ်မှာဖြစ်ပါတယ်ဆက်ပြီးတော့ဒီနေ့ဆွေးနွေးပွဲတစ်ခုလုပ်ရဲ့ဆွေးနွေးချက်တွေကိုပြန်ပြီးတော့နှိမ့်ချုပ်ပေးမှာဖြစ်ပါတယ်တော့နှစ်ချုပ်ခုနှစ်ချက်ရပါတယ်ပထမဆုံးနံပါတ်1နှစ်ချုပ်ကကျွန်တော်တို့မြေလွတ်မြေလန့်နဲ့မြေရဲများစီမံခန့်ခွဲရေးဥပဒေကိုပြင်ဆင်သည့်ဥပဒေရန်သည်တောင်သူလယ်သမားများ၏အကျိုးစီးပွားထက်လုံခြုံရေးရထားသည့်လုပ်ငန်းရှင်ကြီးများပေါ်ကာကွယ်ပေးမှုကပိုများနေသည်
နောက်နံပါတ်2ချက်ကဘိုးစီမံခက်ခွဲရေးဖွဲ့တွင်ပြည်သူကိုယ်စားလှယ်များပြင်ပမှကျွမ်းကျင်ပညာရှင်များတိုင်းရင်းသားလူမျိုးစုကိုယ်စားလှယ်များနှင့်တောင်သူလက်သမားအသင်းဖွဲ့များမှကိုယ်စားလှယ်များပါဝင်သင့်သည်နောက်နံပါတ်3ချက်ကမြေလော့မြေလန်းနှင့်မြေရန်များစီမံခက်ခွဲရေးဘိုးအဖွဲ့၏လုပ်ပိုင်ခွင့်ကိုကန့်သတ်သင့်သည်နံပါတ်4ချက်ကစီမံခက်ခွဲရေးဖွဲ့များကိုဘိုးအစ်တော်မကတိုင်းဒေသကြီးနှင့်ပြည်နယ်စစ်ခရိုင်အစ်တီအဖွဲ့စည်း၍တည်တော်သည့်တာဝန်နှင့်လုပ်ပိုင်ခွင့်များအနှင်းသင့်သည်နောက်နံပါတ်5ချက်ကဥပဒေကြမ်းတွင်တိုင်းဒေသများ၏မြေယာဆိုင်ရာဒလိတ်ထုံးတမ်းများကိုအတိမတ်ပြုသည့်အချက်များကိုထက်သွင်းပြဋ္ဌာန်းသည်။နံပါတ်6ကမြေလန်းနှင့်ပတ်သက်သောအဓိပ္ပာယ်ဖွင့်ဆိုချက်ကိုလက်ရှိချိန်နှင့်လက်လျောညီတွေဖြစ်သည့်စကားရများဖြင့်ပြင်ဆင်ဖွင့်ဆိုသည်။နံပါတ်8ချက်ကပြန်လည်သိမ့်မည့်မြေလော့မြေလန်းနှင့်မြေယာများမိခဲသို့ပြန်လည်စီမံခန့်ခွဲမည်ဆိုသည်ကိုဥပဒေကြမ်းတွင်ထက်သွင်းဖော်ပြသည်။ဒီနေရာမှာပိုင်းခြားစိတ်ပြဥပဒေရေးရာလောလတ်စီစဉ်ကိုနေကုန်းချုပ်မှာဖြစ်ပါတယ်ဒီစီစဉ်ကနေပြီးတော့ဆွေးနွေးလို့ရတဲ့နှိမ့်ချုပ်တွေကိုလည်းဥပဒေပြည်ဝင်မှန်းနဲ့စီလက်စစ်ကမ်းသောပြီးမှာဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးလို့တာဝေဖန်ကြံပြုလို့တာတွေရှိရင်ပိုင်းခြားစိတ်ပြဥပဒေရေးရာလောလတ်စီစဉ်ရဲ့လူမှုကွန်ရက်ဆာမျက်နှာဖြစ်တဲ့ facebook.com/dbblawlet မှာဝင်ရရေးသားနိုင်တယ်လို့ဘိုင်ဘာနံပါတ် 3996216636363 ကိုလည်းဆက်သွင်းနေပါတယ်ဒီစီစဉ်မှာလာရောက်ဆွေးနွေးသွားပေးကြတဲ့ပညာရှင်တွေနဲ့ DBB ရုပ်သံကြီးပြိတ္တာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကခင်တမ်း